သတင်းစာမားတွေကိုဆက်လက်တင်ပြပေးပါမယ်။အမေရိကန်သမ္မတဘရက်အိုဘားမားဟာသူ့ရဲ့သမ္မတတက်တန်အတွင်းရာသီဥတုဖောက်ပြန်မှုတွေကိုထိန်းချုပ်နိုင်အောင်ကြိုးပမ်းမှုတွေအတော်များများလုပ်ခဲ့ပါတယ်။ဒါပေမဲ့လည်းသူ့နေရာကိုဆက်ခံမဲ့သမ္မတတက်တူကိုအမေရိကန်တွေဒီနှစ်ထဲရွေးချယ်ရမယ့်အချိန်မှာတော့သမ္မတအိုဘားမားရဲ့ရာသီဥတုဆိုင်ရာဘူဟာရတွေဟာလည်းအခြေတင်ဆွေးနွေးစရာဖြစ်လာပါတယ်။သမ္မတလောက်ဖြစ်ဖို့ကြိုးပမ်းနေကြတဲ့ Democratic နဲ့ Republican Party ကိုဆက်လက်ပြီးအကြာရာသီဥတုဆိုင်ရာမူဝါဒတွေနဲ့ပတ်သက်ပြီးတော့သဘောထားအမြင်တွေကွဲပြားနေကြတာပါ။ VOA သတင်းထောက် Rosen Scabey ရဲ့သတင်းဆောင်မကိုတော့မန္တနာချန်ကတင်ပြထားပါရှင်။ရာသီဥတုဖောက်ပြန်မှုနဲ့ပတ်သက်လို့သမ္မတ Barack Obama ရဲ့မပြောင်းလဲတဲ့ရည်တည်ချက်ကိုတော့နောက်ဆုံးနိုင်ငံတော်အခြေပြမိန့်ခွန်းကိုကြည့်ရင်သိနိုင်ပါတယ်။ရာသီဥတုပြောင်းလဲမှုနဲ့ပတ်သက်လို့ငင်းခုန်နေခြင်းသေးတယ်ဆိုရင်လည်းသဘောပါပဲ။သမရရဲ့စိန်ခေါ်ချက်ကိုတော့သမရလောင်းအဖြစ်ရှင်းပြနေကြတဲ့ထိတ်တန့်ကိုယ်စားလှယ်တွေကြည်ကျင်းနဲ့တုံ့ပြန်ကြလိမ့်မယ်လို့လည်းတိကျလွတ်လပ်တဲ့ပတ်ဝန်းကျင်ထိမ့်သိမ်းရေးလှုပ်ရှားမှုအဖွဲ့ League of Conservation Voters ရဲ့ဥက္ကဋ္ဌ James Karpinski ကပြောပါရယ် So the two leading candidates Republican ဘက်ကထိတ်တန့်ကိုယ်စားလှယ်နှစ်ယောက်ဖြစ်တဲ့ Mr. Trump နဲ့ Mr. Cruz တို့ကတော့ရာသီဥတုဖောက်ပြန်မှုကိစ္စဟာအကြမ်းဖက်တသက်လို့အခုထိပြောနေကြတော့မှ Republican ကိုယ်စားလှယ်တွေဟာဒီကိစ္စကိုရှောင်ရှားကြတယ်လို့လည်းသူကပြောပါရယ်ပြီးခဲ့တဲ့နှစ်ဒီဇင်ဘာလတဲ့စကားစစ်ထိုးပွဲတစ်ခုအတွင်းမှာတော့ Republican Party ကသမ္မတလောင်းဖြစ်ဖို့ရှင်းပြနေသူတဦးဖြစ်တဲ့ John Kasich ကကမ္ဘာခေါင်းဆောင်တွေတက်ရောက်ခဲ့တဲ့ကုလသမဂ္ဂရာသီဥတုဆိုင်ရာညီလာခံဟာလုံခြုံရေးဆိုင်ရာပြဿနာနဲ့ပတ်သက်လို့ဆွေးနွေးနိုင်တဲ့အခွင့်အလမ်းကောင်းတစ်ရက်ကိုဆုံးရှုံးခဲ့ရတယ်လို့ဝေဖန်ခဲ့ပါတယ် And when I see that Paris မြို့မှာရာသီဥတုညီလာခံကျင်းပနေရတွေ့ရတော့တကမ္ဘာလုံးကနိုင်ငံတိုင်းလူလူမှာဖြစ်စည်းနေတဲ့ IS အစွန်းရောက်တွေကိုခြေမုံဖို့ဒီလူတွေဆွေးနွေးသင့်တယ်လို့ပဲမြင်ပါတယ် American Enterprise Institute ကမူဝါဒရေးရာသုံးသပ်သူ Ben Saiker ကတော့ပတ်ဝန်းကျင်ထိန်းသိမ်းရေးကိစ္စဟာ Republican Party ကကိုယ်စားလှယ်တွေအတွက်သိအရေးမကြီးလာတာမို့မဲဆန္ဒရှင်တွေအနေနဲ့ဒီကိစ္စကိုတိတ်ကြမှာတော့မဟုတ်ဘူးလို့ဆိုခဲ့ပါတယ် If you look at the polling for the electorate မဲဆန္ဒရှင်တွေရဲ့ရေဘူးရသဘောထားကိုကြည့်မယ်ဆိုရင်ဒီကိစ္စနဲ့ပတ်သက်လို့စိတ်ဝင်စားသူနေပါတာတွေ့ရပါလိမ့်မယ်ဘယ်ပါတီဘက်ကမှမပါတဲ့သူတွေကြားမှာရော Republican တွေကြားမှာပိုတောင်နေပါသေးတယ်ရာသီဥတုဆိုင်ရာကိစ္စတွေထက် Republican ကိုယ်စားလှယ်တွေဟာအကြမ်းဖက်ဝါဒနဲ့စီးပွားရေးလိုကိစ္စတွေမှာပိုပြီးတော့အာရုံစိုက်ကြပါတယ် Democratic Party ဘက်မှာတော့ရာသီဥတုဖောက်ပြန်မှုဟာအရေးကြီးတဲ့ကိစ္စရဲ့တစ်ခုပါDemocratic Party ကိုယ်စားလှယ်တွေထဲမှာရှေ့တန်းရောက်နေတဲ့နိုင်ငံသားရေးဝန်ကြီးဟောင်း Hillary Clinton ဟာဆိုရင်လည်းပြန်လည်အစားထိုးနိုင်တဲ့စွမ်းရင်အသုံးပြုမှုကိုအကြီးအကျယ်ထောက်ခံတဲ့သူပါ I think that's the best way to combat ဒါရာသီဥတုဖောက်ပြန်မှုကိုတိုက်ဖျက်ရမှာအကောင်းဆုံးနေပါလူသန်းပေါင်းများစွာကိုလည်းအလုပ်ပေးနိုင်မဲ့တကယ့်နေလန်ကောင်းမှာ Iowa ပြည်နယ်သုံးပုံတုံးဟာလေစွမ်းအင်ကနေပြီးတော့လျှက်စစ်မီရနေကြပြီးတော့ဒါမျိုးကိုလည်း American ပြည်ထောင်စုတစ်ခုလုံးမှာကျမတို့လုပ်နိုင်ပါတယ်ဗားမောင်ပြည်နယ်ထက်လွတ်တော်အမတ်ဘန်နီဆန်ဒါစ်ကတော့ Republican Party ကသမ္မတလောင်းရှင်ပြိုင်သူတွေဟာမဲဆန္ဒရှင်တွေထက်အလှရှင်တွေအလိုကျလှုပ်ဆောင်နေတယ်လို့ NBC ရုံးမြင့်တန်ကြားဌာနကစီစဉ်တဲ့ဆွေးနွေးပွဲအတွင်းဆွဆွဲခဲ့ပါတယ်။ We have a major Republican look for a party to see ပါတယ်။ဒီပါတီကိုဇီဝလောင်စွာထုတ်လုပ်တဲ့လုပ်ငန်းတွေကပိုင်ဆိုင်ထားပြီးမဲဆွဲစည်းရုံးမှုတွေမှာလည်းသိပ္ပံပညာရှင်တွေပြောတာကိုနားထောင်ဖို့စက်တီမရှိ။ယဉ်ကျေးမှုလည်းမရှိကြပါဘူး။ရာသီဥတုဖောက်ပြန်မှုနဲ့ပတ်သက်လို့ရွေးကောက်ပွဲမှာကွယ်လွဲစရာတွေဖြစ်နေတဲ့တစ်ချိန်တည်းမှာပဲပြဿနာကိုဖြေရှင်းနိုင်မဲ့ဥဆောင်မှုလိုအပ်နေစေဖြစ်တယ်လို့လည်း League of Conservation Voters ရဲ့ဥက္ကဋ္ဌ James Karpinski ကပြောခဲ့ပါတယ် We need bipartisan support ပါတီနှစ်ခုစလုံးရဲ့ထောက်ခံမှုရဖို့လိုပါတယ်အများရဲ့အမြင်မှာနှစ်ပါတီစလုံးရဲ့ထောက်ခံမှုရှိသလိုထင်ရပေမဲ့ Republican ခေါင်းဆောင်ဘိုင်းကဒီထဲမှာမပါတာကတော့စိတ်မကောင်းစရာပါလူမှုသဘောထားစစ်တမ်းများစုမှာတော့မဲဆန္ဒရှင်တွေဟာအစွန်းရောက်ဝါဒနဲ့စီးပွားရေးပေါ်စိုးရိမ်ကြတာပုံများပါတယ်။ဒါပေမဲ့လည်းရာသီဥတုဖောက်ပြန်မှုအပေါ်နှိုးကြားမှုတွေလည်းတိုးလာသလိုအချိန်နဲ့အမျှပိုအရေးကြီးလာလိမ့်မယ်လို့လည်းဆိုရမှာဖြစ်ပါတယ်ရှင်။